go ဒီလိုမျိုးလော်လလေးဖုန်းခေါ်ပြီးတော့မှလော်လလေး play ချင်နေဆိုရင်တော့ဒီဗီဒီယိုလေးကိုစုံကြည့်လိုက်ပါနော်အေးဆုံးနေနဲ့ Ryo က shortcut လေးတွေကိုဝင်လိုက်ပါမယ်ပြီးပြီဆိုရင်တော့ဒီဘက်ဘေးမှာရှိရဲ့ plus sign လေးကိုတစ်ချက်နှိပ်အဲ့ဒါပြီးရင်ဒီ search bar မှာပေါ့နော် Ryo က call ဆိုပြီးတော့မှရိုက်ရှာလိုက်ပါမယ်ပြီးကျွန်တော်ဒီ contact နေရာပါပေါ့နော်ကိုထည့်ခြင်းနဲ့ contact နာမည်ကိုတစ်ချက်ရွေးပြီးတော့မှထည့်လို့လည်းရသလိုတခါဒီကနေပြီးတော့လည်းရှာပြီးတော့မှထည့်လို့ရပါတယ်အဲ့ဒါပြီးပြီဆိုရင်ဒီအောက်အလဲမှာရှိနေရပေါ့နော် I ဆိုတဲ့အပြောက်ကလေးကိုတစ်ချက်နှိပ်လိုက်မယ်ပြီးပြီဆိုရင်တော့ add to home screen ကို Ryo တစ်ချက်နှိပ်ပြီးတော့မှဒီနေရာမှာ Ryo ကနာမည်ပြောင်းလိုက်ပါမယ်ပြီးရင်တော့ဒီနေရာမှာ Ryo ကဒီဟာလေးကိုတစ်ချက်ထောက်ပြီးတော့မှကိုကြိုက်တဲ့ပုံကိုတစ်ချက်ယူလိုက်ပါပြီးပြီဆိုရင်တော့ add နှိပ်လိုက်ပါမယ်ဒါဆိုရင်တော့ home screen ပေါ်မှာတခါတည်းပေါ်ထားလို့ရသွားပြီပဲဖြစ်ပါတယ်နော်ကဲဒါဆိုရင်တော့အကောများတဲ့ contact တွေကို home screen မှာထုတ်ထားပြီးတော့မှဖုန်းမြင်မြင်ခေါ်လို့ရပြီပေါ့နော်ဒီလိုမျိုးတက်စံတဲ့ဗီဒီယိုလေးတွေကို YouTube မှာကြည့်နေဆိုရင်တော့ Ryo ရဲ့ 1 minute တက်စံတဲ့ channel လေးကို subscribe လုပ်တော့မမေ့နဲ့ဦးနော်ဟယ်လိုအခုလိုက်နော်